Qua phải mấy bạn về thì về rồi. Con nghe được như là sao? Lại Mì, qua ra rồi mì. ôi, có chắc là bà cái vậy. Mẹ, anh làm sao vậy? Đà lì à, mì lì đi rồi, loan này chị bố, tôi đâu phải là lì bà quê. Đà lì à rồi, ta nghe nghe cái tiếng gì. Ngày tháng mà tôi bị nè bé sửa, sao ra cái à, lý sai cha nó, ta được tôi đi được. Ok bảo mẹ, say chào. Tôi đi à lê, mì lì rồi, nhìn thấy bố lý sai nó, hay à đi à lê mà đi vào này.မာလာမောင်ပြောတယ်ရှိလို့ ပြောလေဘာကိစ္စလဲ ဒီနေ့ကျောင်းဖွင့်လေးမာလာတို့ရဲ့အမွာကလေးညောင်ကိုကြောက်ထားတော့မယ်မောင်ရဲ့ နင်းနေအဲ့ဘာဖြစ်လို့လဲ မောင်လည်းတည်ပဲလေမာလာလည်းကလေးညောင်ရဲ့ဝေယဝက်ဆနဲ့ပြင်ုံထွက်ပြီးတော့အလုံးလုံးနဲ့နာကြပြီမောင်ရဲ့ပြီးတော့မောင်တယောက်တည်းလာစားနေပဲစားတော့နေရတော့ကြက်တယ်လေမောင်ရဲ့ ဟုတ်တော့ဟုတ်ပါတယ်ကွာဒါပေမဲ့ဒီကိချီထဲမှာကိုရီယောက်ထဲမှာဘူးလူတိုင်းကြက်တဲ့နေရာဒီလိုပဲသိခံအောင်ပါကွာ မဟုတ်သေးဘူးမောင်မာလာတို့အိမ်ရဲ့စီးပွားရေးအခြေအနေကလူတယောက်လျှော့လိုက်ရင်အားလုံးဆင်ပြေသွားမှာပါ ဘာပြောလဲလူတယောက်လျှော့လိုက်ဟုတ်လား အေးလေလူတယောက်လျှော့လိုက်ရင်အားလုံးဆင်ပြေသွားမှာမောင်ရဲ့အဲ့ဒါကြောင့်မောင်မီဘဝရေးတော့ပို့လိုက်ပါလားယင် တော်မင်းဒီစကားကိုထပ်မပြောနဲ့ငါတို့မှအမေတခုသားတခုပဲရှိရဒီအမေတယောက်ထဲမှာဘိုးဝါးရတာပို့ရမယ်လို့မင်းကလူကြားလုံးမှာမကောင်းဘူးကွာငါရောဒီကိစ္စကိုဘလို့အမေကိုပြောထောက်မှာနောက်တော့အမေဒီစကားကိုထပ်မပြောနဲ့ငါလည်းတွေ့ မ
မလာဟိုတလောကပြောခဲ့တဲ့စကားအတွက်မောင်တောင်းမှမှာရမောင် အားစကားများလဲပါလား မောင်မမေကိုဘူပါရီတာပို့ပါလို့မလာပြောခဲ့မိတာလေတကယ်တော့မောင်ပြောတာလည်းဟုတ်တာပဲမမေကိုမောင်ပါဇက်ကနေဘူပါရီတာမှာတွန်းနေဖို့ဘယ်လိုပြောထွက်မှလဲလေမမေအတွက်လည်းနှဝင်းချိုးအောင်မောင်လည်းပြောထွက်အောင်မလာစဉ်းစားတာတခုရှိရဲ့ လိုစီစဉ်ထားတယ်ပြောချင်တယ် မောင်မေကိုမောင်ကနိုင်ငံသားကိုလှုပ်ပြောင်းလို့ရမယ်အဲ့ဒါကြောင့်ဘူပါရီတာမှာခဏနေခဲ့ပါနိုင်ငံသားပြန်လာတဲ့အခါဘူပါရီတာနာကနေပြန်လာခေါ်ပါမယ်လို့အဲ့လိုပြောမကောင်းလားယင် ဟာလာရဲ့ မလာလဲမဖြစ်တာလို့ပြောတာပါမောင်ရဲ့မလာတို့ရှိရရှိနေတယ်မလားပြီးတော့မလာမမေကိုတဲ့လို့ဘူပါရီတာပို့ထားဖို့ပြောတာမဟုတ်ပါဘူးနောက်2နှစ်3နှစ်နေလို့စီးပွားရေးခြောက်နေတဲ့ခါကျတော့မမေကိုပြန်ခေါ်မှာပေါ့မောင်ရဲ့ ဟဲ့လေကျွန်တော်လည်းမေမေကိုပြောကြည့်ပါဦးမယ် ဟောမေစာဖတ်နေတာဟုတ် อ๋อเอ๊ะ မေကိုတောင်းဝမ်းသာစရာစကားပြောအောင်မယ်မေ ပြောစမ်းပါပြောစမ်းပါ တောင်းနိုင်ငံခြားသွားတော့မယ်မေ ဟဲမိသားလည်းဒါသိတော်တာပဲတာရဲ့ ဒါပေမဲ့လေတာနိုင်ငံခြားသွားပြီးလုံးလုံးရတယ်ဆိုရင်တာအခုသွားမှာပညာတော်သင်လည်းမဟုတ်ဘူးလေးလာရလည်းမဟုတ်ဘူးတာရဲ့တတိယနေပြီးတာကိုယုံလို့ဆိုပြီးကိုယ်စလင်နေနဲ့လွတ်လိုက်တာမေရတာဟိုမှာ3လလောက်ကြာလိုက်မှမေ တုံးတက်တော့မှာအဲ့လိုဆိုရင်မမေတို့မိသားစုတစုတော့လက်ရမှာပေါ့တာရဲ့ ဟောမာလာနဲ့ကလေးမြောက်ကိုတော့တာခေါ်တော့မယ်ပဲတာတော့လုံးလုံးရမယ်နိုင်ငံပြီးတော့အရန်အေးလုံခဲ့တဲ့နိုင်ငံဆိုတော့မိတ်တန်နိုင်ငံနဲ့အဆင်မပြေတော့ဘူးဒါပေမဲ့တာစီစဉ်ထားတာတခုတော့ရှိတယ်ပြီးတော့တားတို့နိုင်ငံခြားသွားတဲ့ကာလအတွင်းမှာဒီအိမ်ထဲ channel ကိုလည်းတားတို့တစ်ထီကိုပြန်အပ်မှာဆိုတော့ဒါအမေကိုဘဝရိပ်သာပို့ထားခဲ့မှာဖြစ်မယ်ဒီလိုတားတို့ဟိုမှာအလုပ်ကိုင်အခြေတကြားဖြစ်တယ်ဆိုရင်အမေကိုနောက်တစ်ခေါက်ပြန်လာခေါ်မယ်အဲ့လိုဆိုရင်တော့အမေအဆင်ပြေလားမသိဘူးအဆင်ပြေလားမေ ဒါအမေကအတက်ကြီးပါတာရဲ့အမေတို့တော့ဘာမှမကိုရနော်ဒါရရှိတယ်လားအမေတော့မဖြစ်ခံချင်ဘူးတာရဲ့ဒါအေးစစ်စစ်တာဖြည်းဖြည်းစစ်စစ်တော်လည်းပါတာရဲ့အမေဘဝရဲ့ကမှာနေခဲ့ပါမယ်အမေနေတတ်ပါရဲ့တာရဲ့ အဲ့ဆိုမေတာစီစဉ်လိုက်တော့မယ်နော်မေ စစ်စစ်လိုက်စစ်စစ်လိုက် အားတို့ကြီးကလာရှင်ရဲ့ဖတ်ရတယ်။ အပန်းရမယ်ဆောင်မှုမိသားစုကိုရမယ်ဆိုရင် ဟာနေတော့ဟဲ့ ဘာကြည့်ပြမလားယင် ရှင်ကကိုเจ้าကဆရာမဟုတ်လား ဟုတ်ပါတယ်ရှင်ဒေါ်ကြည့်ပြကျမဒီမှာနေနေတာလေကျမကိုမှတ်မိသားပဲနော် မတ်မိတာပေါ့ရှင်ကကျမကိုမတ်မိနေတယ်လို့ကျမကရှင်ကိုမတ်မိနေတယ်လေရှင်နာမည်ကဒေါ်မရီနာမဟုတ်လားဟင် ကြည်စံကျမနာမည်လေးကိုပါဒေါ်ကြည့်ပြမှတ်မိနေတယ်နော် ဟုတ်တာပေါ့
ဟုတ်တယ်ဟိုလွန်ခဲ့တဲ့နှစ်ပေါင်း30ကစုံခဲ့ကြတာနော် ဟုတ်ပါရဲ့ဒေါ်ကြည်ပြရဲ့မနေ့တနေ့ကလူပါပဲလားမတွေ့ကြတာနှစ်30ကြာပြီမဲ့ကျမကတော့ဒေါ်ကြည်ပြကိုအမြဲတတိယနေပါတယ်ရှင် ဘွားရဲ့နေရာလေးပါဆိုကြည့်ဗျာဒါလေးတွေကဒါလေးတွေတော့ရှင် အော်ဒါလေးရလားအလွမ်းပြေကြည့်ဖို့ကျမမင်းလေးရဲ့ခဏကိုယူလာတာလေဟိုဒါလေးကတော့ကျမရဲ့သားရဲ့အင်းကြီးပေါ့ အော်ခုသားလေးလား ဟုတ်တယ်အဲ့ဒီကလေးကလေအရန်တော်တာအခုနိုင်ငံသားမှာသွားနေမှာဘယ်လိုလုပ်တော့မယ် ဒေါ်ကြည်ပြရဲ့အချစ်ကလည်းဗျာဆန်လိုက်တာနောက်တော့ကျမညခဏသွားလိုက်ပါဦးမယ် ဒီခင်ဗျအနီဒေါ်ဂျီရာနဲ့စကားပြောနေရတယ်ကျွန်တော်တခုတော့မေးပြရစီခင်ဗျ ရေးပါကွယ်ဒေါ်ကြည်ပြအန်တီမိတ်ဆွေပါ အနီနဲ့ဒေါ်ဂျီရာနဲ့အတီကျွမ်းနေပေါ့ဘလို့အတိချဘယ်တော့အတိချလဲခင်ဗျ အန်တီကလေဟိုရင်တော့မိဘမဲ့ခင်ဟာဆယ်မတူပေါ့ကွယ်ဒီနေ့တော့ဒေါ်ကြည်ပြတို့လင်မယားအန်တီတို့ကေဟာကိုရောက်လာခဲ့တယ်ဒေါ်ကြည်ပြကကလေးမရနိုင်တဲ့သူတယောက်မို့ဝေဟာကကလေးတယောက်ကိုမွေးစားဖို့လာတောင်းတာလေအန်တီတို့ကလည်းဒေါ်ကြည်ပြတို့ရဲ့တိတ်ခါတမာလေးကိုယုံကြည်လို့ဂေဟာကအသက်2နှစ်အရွယ်မိဘမဲ့ယောက်ျားလေးတယောက်ကိုမွေးစားဖို့ပေးလိုက်တယ်ကွယ်နော်ဒေါ်ကြည်ပြဟာတိတ်စိတ်သဘောထားပြေဝတဲ့မျိုးသမီးကြီးတူပါကွယ်သူမွေးစားခဲ့တဲ့တာလေးဟာလည်းတိတ်တော်တာပဲတဲ့တော်လုံးလုံးလဲနိုင်ငံခြားကိုအလုတ်ကားလုတ်တော့မှာတဲ့အားရဝန်တန်နဲ့ရှူးရှူးဝေးအောင်ပြောသွားရှာတယ်ကွယ် မေမေ